ကြက်တကောင်ကိုအမွေးနဲ့ကြက်ရုပ်ကြည့်ပြီးရွေးနေသလားဒါဆိုရင်တော့တင်မားနေပါပြီမြန်မာစာပေလောကရဲ့ဟာတာဘီယန်ဆရာတော်ရာဆွေကသူ့ရဲ့ကြက်တီကာထဲမှာတိုက်ကြက်ကောင်းတကောင်ရွေးနည်းနဲ့ပတ်သက်ပြီးအင်မတန်လေးနက်တဲ့စကားတစ်ခွန်းပြောခဲ့ပူးပါတယ်အဲ့ဒါကတော့အမွေးမကြည့်ခင်မျိုးရိုးကြည့်မျိုးရိုးမကြည့်ခင်စိတ်သက်ကိုကြည့်ဆိုတာပါပဲဒါဟာဘာကိုဆိုလိုတာလဲအစင်စင်ခွဲကြည့်အောင်ဗျာပထမအဆင့်စိတ်သက်တိုက်ပွဲခုမှာအရေးကြီးဆုံးမှလက်နက်မဟုတ်ဘူးအဲ့ဒီလက်နက်ကိုကင်ထားလေစိတ်ပါဆရာကရင်ခွင်တက်ရမယ်လို့ဆိုပါတယ်ရန်သူကိုမြင်ရင်နှုံးမဆုတ်ဖဲရင်ဆက်ရဲတဲ့တတ်တီအနာခံနိုင်တဲ့ဇွဲတည်ရဲတဲ့စိတ်တက်မရှိရင်အဲ့ဒီချက်ဟာဘလောက်လှလှတိုက်ပွဲအလယ်မှာအမီးကုတ်သွားမှာပဲအရှုံးပေးသွားမှာပါပဲဒုတိယဆင့်မျိုးရိုးစိတ်တက်ပြီးရင်မျိုးရိုးပါမျိုးရိုးခိုင်မာတဲ့ချက်ဟာသွေးထဲကပါလာတဲ့အမှုပညာရှိဘလို့အနေထားမှာဘလို့ခွတ်ရမယ်ဘလို့တုံ့ပြန်ရမယ်ဆိုတာမျိုးရိုးကတင်ပေးထားတာပါမျိုးစစ်အမှန်မှာအပင်တန်းမဲ့ဆိုသလိုမျိုးရိုးခိုင်မာမှာတာအကျက်တဲတွေ့ရင်စိတ်မလန့်မဲတောင့်ခံနိုင်တာဖြစ်ပါတယ်တတိယအစဉ်အမွေးအသွေးနဲ့ရုပ်ရည်ကျွန်တော်တို့အများစုကတော့အပင်ပန်းကအမွေးလာတာကိုအရင်ကြည့်တတ်ကြပါတယ်ဒါပေမဲ့ဆရာတော်ရာဆွေကတော့ဒါကိုနောက်ဆုံးမှထားပါတယ်ကြက်စိတ်ကြက်သေးမကောင်းမျိုးရိုးမကောင်းရင်အပင်ပန်းလာနေတာဟာအနစ်မပါတဲ့အခွန်ပဲလို့မြင်ခဲ့တာပါဒီသင်ခန်းစာဟာကြက်သမားတွေအထက်တင်မဟုတ်ပါဘူးကျွန်တော်တို့လူဘဝမှာလေလူတစ်ယောက်ကိုအပင်ပန်းရုပ်ရည်ထက်သူ့ရဲ့စိတ်ဓာတ်နဲ့ခံယူချက်ကိုအဓိကကြည့်ရမယ်ဆိုတာဆရာကတွယ်ပိုက်ပြီးသင်ကြားပေးသွားတာပါဆရာတော်ရာဆိုရဲ့ကြက်တီကားတွေကဒီအယူအဆကိုသင်ရောဘယ်လိုမြင်လဲ comment မှာဆွေးနွေးသွားကြပါအောင်